Yo, what's up အားလုံးပဲမင်္ဂလာပါကျွန်တော်တို့ Mitch ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့ကတော့ကျွန်တော်ရဲ့ social media တွေကျွန်တော်ရဲ့ music streaming app တွေမှာရှိတဲ့ profile တွေရှိသမျှကျွန်တော်တို့ထည့်ချင်တဲ့ link တွေကိုနေရာတစ်ခုထဲမှာတစုတစည်းတဲ့မြင်နိုင်တဲ့ link collection လုပ်လို့ရတယ် website တစ်ခုကျွန်တော်ပြောင်းဖြစ်ပါတယ်ဆိုတော့အဲဒီ website နာမည်ကတော့ Linktree ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ website မှာဘယ်လို account ဖွင့်မလဲဆိုတာရယ်ပြီးတော့ဘယ်လို set လုပ်မလဲပြီးတော့ရှင်ကျွန်တော်တို့ရဲ့ဒီထည့်ချင်တဲ့ link တွေကိုဘယ်လိုမျိုးထည့်မလဲပြီးတော့ရှင်တခြားဘယ်လို function တွေပါသေးတယ်ဘာတွေထပ်ပြီးတော့လုပ်လို့ရသေးတယ်ဆိုတော့ကျွန်တော်တို့ဒီနေ့ explore လုပ်ပြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ချက်တော့တွားကြည့်လိုက်အောင်ပထမအဆုံးကျွန်တော်တို့ဒီ Chrome နဲ့တွားမယ်ပြီးတော့ရှင်ထိတ်ဆုံးကနေပြီးတော့ Linktree ဆိုပြီးတော့ဝင်လိုက်မယ်ပေါ့နော်ဆိုတော့ဒီမှာ linktr.ee ဆိုတဲ့ဟာလေးရှိရဲအဲ့လိုတစ်ချက်လောက်ဝင်လိုက်ပါပြီးတော့ရှင်တစ်ချက်ဆောင်မယ်ဆောင်မှုလို့ရှိရင်ဒီမှာကျွန်တော်တို့ account မရှိဘူးဆိုတော့ account စပြီးတော့ဖွင့်မှာဖြစ်ပါတယ်ဆိုတော့ sign up free ကိုနှိပ်လိုက်ပါပြောလို့ရှိရင်ဒီနေရာရောက်ပါပြီကျွန်တော်တို့ဒီမှာ Linktree ကနေပြီးတော့ link တွေလုပ်လို့ရှိရင် linktr.ee/ ရဲ့နောက်မှာ user name ထည့်ရတယ်ပေါ့နော်အဲ user name ကိုကြိုက်တဲ့နာမည်ပေးလို့ရပါတယ်ဆိုတော့ကျွန်တော်ကအရင်ဆုံးအောက်မှာ email ထည့်လိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာကျွန်တော်ရဲ့ email ကိုတစ်ချက်ထည့်လိုက်မယ်ထည့်ဖို့ရှင် user name ရဲ့နောက်မှာလည်းထည့်လိုက်မယ်ပေါ့နော် okay ဆိုတော့ပြီးသွားလို့ရှိရင်ကျွန်တော်ရဲ့ဒီ Linktree နောက်မှာကျွန်တော်ထည့်ချင်တဲ့ user name ကို check ပြီးသွားလို့ရှိရင် email ကိုတစ်ချက် check ပေါ့နော်နှစ်ခုလုံးမှန်သွားပြီဆိုလို့ရှိရင် create account နှိပ်လိုက်ပါနှိပ်ပြီးသွားလို့ရှိရင် password ကိုရိုက်လို့ရပါတယ်ဆိုတော့ password ချက်ရိုက်မယ်ပေါ့နော် okay ကျွန်တော်တို့မှာ password ရိုက်ပြီးသွားပြီ password ရိုက်ပြီးသွားလို့ရှိရင် continue ကိုနှိပ်ပါ okay နှိပ်ပြီးသွားလို့ရှိရင်ခဏတော့စောင့်မှာဖြစ်ပါတယ်ဆိုတော့ပြီးသွားလို့ရှိရင်သူကအထက်ကိုရောက်သွားလိမ့်မယ်ရောက်သွားလို့ရှိရင် test your name ဆိုပြီးတော့ကျွန်တော်ရဲ့နာမည်ကိုရိုက်ထည့်ပေးလိုက်ပေါ့နော်ဒါကတော့ကျွန်တော်ရဲ့နာမည်ရေးမဖြစ်ပါတယ်ပြီးသွားလို့ရှိရင်ဒီထဲကနေပြီးတော့အခုကိုကဒီ Linktree ကိုဘာအတွက်လောက်တာလဲပေါ့ကျွန်တော် creative ကိုယူလိုက်မယ်ယူပြီးသွားလို့ရှိရင်ဒီအောက်မှာဆိုလို့ရှိရင် influencer ပဲယူလိုက်မယ်ပေါ့နော်ထားပါတော့ပြီးသွားလို့ရှိရင်ကိုနေညို့နှိပ်ပါနှိပ်ပြီးသွားလို့ရှိရင်ခဏအောင်စောင့်ပြီးသွားလို့ရှိရင်ဒီမှာ plan တွေရွေးလို့ရတယ်ပေါ့နော်ကျွန်တော်တို့အဲ့ plan တွေကိုမရွေးဘူးကျွန်တော် free သုံးမှာဖြစ်ပါတယ် free ကိုနှိပ်ပြီးသွားလို့ရှိရင် get free ကိုနှိပ်လိုက်ပါအဲ့လေးကိုချက်လောက်နှိပ်လိုက်ပါOkay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Linktree account လေးကိုခုပဲဖွင့်လုပ်ပြီးသွားပြီဖြစ်ပါတယ် Okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ account လေးကိုဖွင့်ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီ link တွေကိုဘယ်လိုထည့်မယ်ဆိုတဲ့အကြောင်းကိုကျွန်တော်တစ်ချက်လုပ်ပြပါမယ် Okay အဲ့ဆိုလို့ရှိရင်ကျွန်တော် link တွေထည့်ပြအောင်ဖြစ်ပါတယ်ဆိုတော့ဒီမှာပထမဦးဆုံးတိုက်တယ်မှာပေါ့နော်ကျွန်တော်တိုက်တယ်မှာပထမဦးဆုံးဒီ Facebook account ထည့်မယ်ဆိုလို့ရှိရင် Facebook ပေါ့Okay ကျွန်တော်တို့ဒီမှာပထမဆုံး Facebook account ရိုက်လိုက်မယ်ပြီးတော့ရှင် link ကိုထည့်လိုက်မယ်ပေါ့နော်ဒါကတော့အောက်က URL ထည့်ရပါပေါ့ URL ထည့်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဘက် preview မှာပထမဆုံးကျွန်တော်ရဲ့ဒီ Mitch official ရဲ့အောက်မှာ Facebook ACC ဆိုတဲ့စာလေးပေါ်လာပါတယ်အဲဒါ Facebook ACC ဆိုတာဒီကတိုက်တယ်ကိုသူကယူပြီးတော့ထည့်ထားတာပေါ့နော်ပြီးတော့ရှင်ကျွန်တော်နောက်တစ်ခုထည့်ပြမယ်link ခေါ်လိုက်မယ်ခေါ်ပြီးတော့ရှင်ကျွန်တော်ဒီမှာဒီတစ်ခါကကြာတော့ဒီ Facebook page ကိုထည့်မယ်ပေါ့နော် Okay Facebook page ကိုထည့်မယ်ကျွန်တော် URL မှာ copy paste လုပ်လိုက်မယ် Okay ကျွန်တော်တို့ဒီမှာဆိုလို့ရှိရင် link ထည့်လိုက်လို့ရှိရင်ဒီမှာဒီလိုလေးပေါ်လာရပါတော့ knowledge sharing မှာ Mitch Facebook page ဆိုပြီးပေါ်လာတယ်ပြီးတော့ရှင်ကျွန်တော် YouTube တစ်ခုထည့်ပြရမယ်YouTube ကကြတော့ကျွန်တော် subscriber 100မပြည့်သေးဘူးဆိုတော့လောလောဆယ် link ရရှိပဲရသေးတယ်ပေါ့နော် link ရချုံလို့မရသေးဘူးပေါ့ဆိုတော့ကျွန်တော်ရဲ့ link လေးကိုခြုံစီခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ channel လေးကို subscribe လုပ်ပြီးတော့တောင်းဆိုပါတယ်။ Okay ရဆက်သွားမယ်။ဒီမှာဆိုလို့ရှိရင်knowledge sharing by Mitch YouTube Okay ရဆိုလို့ရှိရင်ဒီမှာ knowledge sharing by Mitch YouTube ဆိုပြီးပေါ်လာမယ်။ဒီသုံးခုပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့နည်းနည်းပြောင်းလဲလေးဖြစ်အောင်လို့Facebook တို့ဘာလို့မဟုတ်ဘဲနဲ့ music streaming app တွေကတခုခုကျွန်တော်လုပ်ပြမယ်။ဆိုတော့လောလောဆယ်ကျွန်တော်ရွေးရတာဒီ Apple Music ပေါ့နော် Apple Music ဟာလေးကိုကျွန်တော်လုပ်ပြပါမယ်ဆိုတော့ a new link လေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားလို့ရှိရင်ခဏဆောင်ပါပြီးသွားလို့ရှိရင်ဒီမှာ URL မှာကျွန်တော်ဆုံးတာ copy ဆိုရတဲ့ဟာလေးကိုပတ်ချလိုက်ပါ Apple Music ဆိုပြီးပေါ်လာပြီပြီးသွားရှင်ကျွန်တော်နောက်ဆုံးတစ်ခုအနေနဲ့ SoundCloud လေးတစ်ခုထပ်ပြီးထည့်ပြမယ်ပေါ့နော်ကျွန်တော်ဒီမှာ SoundCloud ရှိရယ်အဲဒါလေးကို copy ယူလိုက်ပါယူသွားလို့ရှိရင်ဒီမှာလာပြီးတော့ပတ်ချလိုက်မယ်ပြီးတော့ရှင်ဒီမှာလာပြီးတော့ SoundCloud လို့ရလိုက်ပါ Okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာ SoundCloud ရဲ့ Apple Music ရဲ့ YouTube link ရဲ့ Facebook page ရဲ့ပြီးတော့ Facebook account ရဲ့ပေါ့နော်
ဆိုတော့ဒီငါးခုကိုကျွန်တော်အခုထည့်ပြလိုက်ပြီပေါ့နော်ပြီးတော့ရှင်ဒီကောင်တွေကိုဘာလုပ်လို့ရသေးလဲဆိုတော့ပေါ်အောက်လည်းရွှေ့လို့ရပါတယ်ဘယ်လိုရွှေ့ရမလဲဆိုလို့ရှင်ဒီဘက်ဘယ်ဘက်ထောင်ဆုံးမှာဒီဟိုဟာအဆက်လေး60ချတဲ့ဥစ္စာလေးကို left click လေးဖိပြီးတော့ရွှေ့လို့ရပါတယ်ဆိုတော့ကျွန်တော်စီမယ်ဆိုလို့ရှိရင် Facebook account ဟိုးပေါ်ဆုံးတင်လိုက်မယ်ပြီးတော့လို့ရှိရင် YouTube ကိုပေါ်တင်မယ်ပြီးတော့ရှင် Facebook page ကိုလည်းနှစ်ခုချားထဲမှာထည့်မယ်ပြီးတော့လို့ရှိရင် SoundCloud ကိုပေါ်တင်မယ် Apple Music ကိုလွှတ်ထားလိုက်မယ်ပေါ့နော်ပြီးတော့ဒီမှာဘာလို့ရသေးလဲဆိုလို့ရှိရင်ဒီ title တစ်ခုချင်းစီရဲ့ရှေ့ဆုံးမှာတက်ပုံလေးထည့်လို့ရတယ်ဆိုတော့ဘယ်လိုထည့်ရမလဲဆိုတော့ကျွန်တော်ခုပြောင်းရဖြစ်ပါတယ်ဆိုတော့ဒီမှာတက်ပုံပုံစံလေးရှိရဲ thumbnail လို့ရေးထားတယ်အဲ့မှာ thumbnail ကိုနှိပ်လိုက်ပါပြီးတော့လို့ရှိရင်ပေါ်ဆုံးဟာလေးကိုတစ်ချက်နှိပ်လိုက်နှိပ်ပြီးတော့ရှင်ခဏလောက်စောင့်ပါစောင့်မှလို့ရှိရင်ကျွန်တော်ဒီမှာအပေါင်းခလုတ်လေးကိုနှိပ်လိုက်ပေါ့နော်နှိပ်ပြီးတော့ရှင်ကျွန်တော်ရဲ့ဒီထဲကဟာကိုတစ်ခုလောက်တုံးပြမယ်ပေါ့နော်ကျွန်တော်ရဲ့ပုံလေးကို okay အဆင်ပြေတယ်အဆင်ပြေပြီဆိုလို့ရှိရင် save ကိုနှိပ်လိုက်ပါပြီးတော့ရှင် upload ကိုနှိပ်မယ်နှိပ်ပြီးတော့ရှင်ဒီအောက်ကအတန်းလေးပြေအောင်ခဏစောင့်မယ်ပေါ့နော်မြန်တော့မြန်ပါတယ် okay ပြီးတော့ရှင်ကျွန်တော်ဒီမှာသူ upload လုပ်လိုက်မယ်လုပ်ပြီးတော့ရှင်ဒီထိတ်ဆုံးမှာကျွန်တော်ထည့်ချင်တဲ့ပုံလေးကိုထည့်လို့ရပြီဖြစ်ပါတယ်ဆိုတော့ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာဘာတွေလုပ်လို့ရသေးလဲဆိုလို့ရှိရင် music streaming app တွေမှာကြတော့ဒီမှာဒီလိုလေးသုံးလို့ရရပါတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဟိုဟာ website ကို preview ကြည့်လို့ရတဲ့ပုံစံလေးပေါ့နော်ဒီ SoundCloud တို့ပြီးတော့လို့ရှိရင် Spotify တို့ဘာလို့မှသုံးလို့ရတယ်တကယ်လို့သုံးလို့ရတဲ့ဟာတွေလည်းသုံးလို့ရလို့သုံးလို့မရတဲ့ဟာတွေလည်းရှိရပါတော့တကယ်လို့သုံးနေတယ်ဆိုလို့ရှိရင်ကျွန်တော်ဒီဘောဟာလေးကိုမှန်လေးချစ်ပေးလိုက်ချစ်ပေးလို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုတော့ဒီ SoundCloud ရဲ့ဘေးနားမှာအမှန်ကြီးလေးပေါ်ဟိုဟာSoundCloud ရဲ့ဘေးနားမှာမြားလေးပေါ်လာလိမ့်မယ်ပေါ့နော်အဲ့မြားလေးကိုတစ်ချက်နှိပ်ကြည့်လို့ရှိရင်ကျွန်တော်ဒီမှာဒီ SoundCloud ကို preview ပြတဲ့ဥစ္စာလေးပေါ်လာမှာပဲဖြစ်ပါတယ် okay တကယ်လို့ကိုကအဲ့အမကြိုက်ဘူးတခြားတော့ link တွေလိုမျိုးပဲထည့်ချင်တယ်ဆိုလို့ရှိရင်လည်းရတယ်ကို directly to URL ဆိုပြီးနှိပ်လို့ရှိရင်သူ့မှာပေါ်တော့မှာမဟုတ်ပါဘူးဒီအောင်နှိပ်လို့ရှိရင် SoundCloud ထက်တန်းအောင်မှာဖြစ်ပါတယ်ပြီးကြလို့ရှိရင်ကျွန်တော်တို့ဘာလုပ်လို့ရသေးလဲဆိုတော့တစ်ချက်တော့သွားကြည့်ပါမယ်ဒီမှာ appearance တစ်ချက်ဝင်လိုက်ပါ okay ဝင်မှုရဆိုတာနဲ့ကျွန်တော်ရဲ့ဒီ M ဆိုတဲ့ပုံကိုချိန်လို့ရရပါတော့ချိန်မယ်ဆိုလို့ရှိရင်ကျွန်တော်ဆိုတိုင်းပဲ pick an image လေးကိုနှိပ်မယ်ပြီးရင် upload your own image ကိုနှိပ်ပါနှိပ်ဖို့ရှင်ဒီမှာအမှန်လေးချစ်မယ်ချစ်ဖို့ရှင်ကျွန်တော်ရဲ့တပ်ပုံလေးကိုယူလိုက်ပါမယ်ယူဖို့လို့ရှိရင် upload လုပ်မယ်ဒီမှာကျွန်တော်ရဲ့တပ်ပုံရောက်ရဖြစ်ပါတယ်ပြီးတော့ဒီအောက်ကစာကိုလည်းဒီမှာလာပြီးတော့ပြောင်းလို့ရပါတယ်တိုက်တယ်မှာကိုပေါ့ပြောင်းနေတဲ့ဟာပြောင်းလို့ရရမှာနော်ဥပမာအပြင်ဘာပြောင်းမလဲ okay ဆိုတော့ဒီအောက်ကနာမည်လေးကပြောင်းသွားပြီပဲဖြစ်ပါတယ်တကယ်လို့မပြောင်းမြင်ဆိုလဲကိုစိတ်ကြိုက်ပေါ့နော်တော့ထားလို့ရပါတယ်ပြီးတော့နောက်ဆုံးတစ်ခုပေါ့နောက်ဆုံးတစ်ခုကတော့အဲ့ theme လေးတွေကို change လို့ရပါတယ်တချို့ကကြတော့ pro version မှာသုံးလို့ရတဲ့ဟာရှိလို့တချို့ကကြတော့လည်း free ပေးတဲ့ဟာရှိပါတယ်ဆိုတော့ကျွန်တော်တစ်ခုတော့ချိန်ပြမယ်ကျွန်တော်သုံးထားတာတော့ဒါဖြစ်ပါတယ်လွယ်လို့ရှိရင်ဒီမှာခဏလို့ရှိရင်ပြောင်းရပါလိမ့်မယ်အမဲ version လေးပါပြီးတော့ဒီဘက်ကကြတော့အဖြူ version ပေါ့နော်အဖြူမှာလည်းပလာရတဲ့ version ပေါ့ပြီးတော့ရှင်ဒီကောင်လေးကြတော့နောက်ကဓာတ်ပုံလေးနေပေါ့ဆိုတော့ဒီလိုမျိုးလေးပါ okay ပြီးတော့ရှင်ဒီဘက်ဟာလေးလည်းမိုက်ပါတယ်ပြီးတော့ရှင်ဘာလို့ရရောဒီမှာလုံးဝအမဲဒါဆို air black သူ့ရဲ့နာမည်ကဒါဆိုလို့ရှိရင်အမဲပေါ်မှာမှဒီခဲပုံစံမျိုးလေး degree ပုံစံမျိုးလေးတင်ထားတာလေးရတယ်တော်လေးလှရပါတော့ပြီးတော့ဒီမှာ air smoke ဆိုတဲ့ဟာလေးကလည်းမိုက်ပါတယ် okay ကိုရဲ့စိတ်ကြိုက်ပေါ့နော်ဒီမှာအောက်မှာတခြားဟာတွေရှိပါသေးတယ်ကိုပေါ့ကြိုက်တာရွှေပြီးတော့ယူလို့ရရပေါ့ပြီးတော့ဘာလုပ်လို့ရလဲဆိုတော့ကျွန်တော်ရှောက်သွားပြီးကြည့်ပါမယ် analyze တဲ့ချက်ဝင်လိုက်မယ် analyze တဲ့မှာဘာတွေကြည့်လို့ရလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီlink တွေပေါ့နော်အဲ့ link တွေကိုဘယ်သူတွေကဝင်ပြီးတော့ကြည့်လို့ရတယ်ဆိုတဲ့ဥစ္စာကိုသူက data ကောက်ပေးရပေါ့ကြည့်လို့ရတဲ့ဟာတော့ဒီနေရာမှာပေါ့နော်ကျွန်တော်ကကြတော့အခုမှဖွင့်ထားတာဆိုတော့ဘာမှတော့ကြည့်လို့ရအောင်မဟုတ်ဘူးဘယ်သူတွေကိုရဲ့ Linktree link တွေကိုဝင်ကြည့်သွားတယ်ပြီးတော့ဘယ်သူတွေက click သွားရဲဆိုတဲ့ဥစ္စာကိုအသေးသေးကြည့်လို့ရပါတယ်ပြီးတော့လို့ရှိရင်နောက်ဆုံးက setting ပေါ့နော်တော်တော်များတော့ provision ဝယ်မှာပဲသုံးလို့ရတဲ့ဟာတွေဒါပေမဲ့အောက်ဆုံးတစ်ခုမှာပါလဲဆို social icon ဆိုတဲ့ဟာလေးတစ်ခုကသုံးလို့ရပါဘောနော်အဲ့ icon လေးကိုကျွန်တော်ထည့်ပြမယ်အဲ့ icon ထဲမှာဒီအောက်မှာပါတဲ့ဟာလေးတွေသုံးလို့ရပါဘောနော်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်အများကြီးမထည့်ပြတော့ဘူးဒီအောက်ဆုံးမှာ YouTube ဆိုတဲ့ဟာလေးကိုကျွန်တော် social icon တွေနဲ့ထည့်ပြမှာပေါ့နော်ပြီးတော့ရှင် preview မှာဘယ်လိုပေါ်လာလဲဆိုတော့တစ်ချက်လောက်ကြည့်လိုက်အောင် okay ဒီလိုလေးထည့်ပြလိုက်မယ်ဆိုလို့ရှိရင်သူကဒီအောက်ဆုံးမှာထားမလားပြီးတော့ရှင်အပေါ်ဆုံးမှာထားမလားဆိုတဲ့ဥစ္စာကိုရွှေ့လို့ရတယ်အပေါ်မှာထားမယ်ဆိုလို့ရှိရင်တော့ဒီနားလေးမှာပေါ်နေလိမ့်မယ်ပေါ့နော်တကယ်လို့အောက်မှာထားမယ်ဆိုလို့ရှိရင်တော့ဒီအောက်နားလေးမှာပေါ်နေလိမ့်မယ်ပေါ့ကျွန်တော်ကတော့အောက်မှာထားတာကိုပဲပို့ပြီးတော့သဘောကျတယ်ဒီမှာလာပြီးတော့ email တို့ Facebook တို့ Telegram တို့တခြားသော social platform တွေရဲ့ဟာတွေလည်းထပ်ထည့်လို့ရသေးတယ်
ဆိုတော့ကျွန်တော်တို့ဒီမှာလိုချင်တဲ့အနေထားအတိုင်းရသွားပြီဆိုလို့ရှိရင်ဒီမှာ share ကိုတစ်ချက်နှိပ်လိုက်နှိပ်ဖို့ရှင်ဒီဟာလေးကို copy ယူလိုက်မယ်ယူဖို့ရှင်ကျွန်တော်တို့page တစ်ခေါ်ပြီးတော့ copy paste ချပြီးတော့နှိပ်လိုက်လို့ရှိရင်ဆိုတော့ဒီမှာ तू က verify လုပ်ခိုင်းနေပေါ့နော်ဆိုတော့ verify ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ဒီမှာတစ်ခါလေးပြပေးမယ်ပေါ့ဆိုတော့ဒီပုံမှာ to publish your profile blah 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 ဆိုပြီးတော့ recent verification ဆိုပြီးပေးထားရပေါ့နော်အဲဥစ္စာကိုကျွန်တော်တစ်ချက်ပြန်ပြီးတော့နှိပ်လိုက်မယ်ပြီးသွားလို့ရှိရင်ကျွန်တော်ဆုံးတော့တုံးထားတဲ့ဒီ account ပေါ့နော်အဲ account ရဲ့ Gmail တွေကိုတွားပြီးတော့ဝင်ရပါမယ်ဆိုတော့ကျွန်တော်ဒီမှာ verify လုပ်လို့ရတဲ့ဟာပေါ်ပြီပေါ့နော်အဲဟာဆိုလို့ရှိရင်ဒီမှာ verify ကိုကျွန်တော်နှိပ်ပေးလိုက်ပါ sign in document ကိုတစ်ချက်နှိပ်ပေးလိုက်ပါအဲ့ကျွန်တော်ရဲ့ဒီမှာ link လေးပေါ့နော်အဲ့ link လေးရဲ့ဘေးနားမှာ share လေးရှိရဲအဲ့ဒါလိုနှိပ်ပြီးတော့ရှင် copy ယူဖို့ရှင် page တစ်ဖွင့်ပြီးတော့ control v ကိုနှိပ်လိုက်ပါဆိုတော့အဲ့ဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ဒီ link လေးကိုရပြီပေါ့နော်ဆိုတော့ဒီ Linktree ဆိုတဲ့ website နဲ့ပတ်သက်ပြီးတော့ဘာလုပ်လို့ရလဲဆိုတော့နားလည်တော့ပါသွားပြီလို့ထင်ပါတယ်ဒီလိုမျိုး knowledge sharing video တွေဆက်ပြီးကြည့်နေဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel ကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါတယ် okay guys ဒါဆိုရှင်ကျွန်တော်တို့ video တွေမှာပြန်လည်ဆိုပြပါမယ်